ပြတ်တက်ခြင်းများမင်္ဂလာပါကျွန်တော်အခုရောက်နေတာကမချင်းနာမြို့စီတာပူရွက်ကွက်ပေါ့နော်ဒီလမ်းတော့စင်ဆာလမ်းပေါ့နော်ကချင်းလေးဆိုစင်ဆာလမ်းခေါ်တယ်ဗမာလိုဆိုလို့ရှိရင်တော့ငင်းချမ်းအေးစေးတော့ကောင်းမွန်တော့လမ်းပေါ့ဗျာအခုကျွန်တော်ဒီစီတာပူရွက်ကွက်နော်စင်ဆာလမ်းပေါ်မှာရှိတယ်မလိခဆိုတဲ့တာဝတ်ရှော့ဆိုင်ရောက်နေတာဖြစ်တယ်ဒီတာဝတ်ရှော့ကသူတို့ဖြစ်တော့သူကအောက်ပိုင်း
ဟိုရင်မောင်းတင်တန်းကြောင်းလေးဖွင့်ထားတယ်အဲရင်မောင်းတင်ခြင်းနဲ့မချိနိုင်မျိုးကျွန်တော်ဆွေမျိုးတငယ်ချင်းတွေအဓိကနော်ရင်မောင်းတင်တန်းကြောင်းမှာလာအလုပ်ရပါတယ်ကဲကားကိုဘလို့ပြလဲချက်လိလာရအောင်နော်လာပါဒါတော့ဆရာပုံခေါဖြစ်တယ်မလိခကာဝတ်ရှော့ရဲ့ပိုင်ရှင်ဖြစ်တယ်နော်ကဆရာရောအရန်ကျွမ်းကျင်နဲ့တော်တယ်စေတနာထားတယ်ဇင်းလုံးလေးချူတာတယ်လက်ရလက်ကောင်းပုံနဲ့အင်မတန်ခိုင်ခန့်လှပစွာကားတွေအလတ်ပြည့်ပြည့်စောက်ပြီးနေတယ်ကားနဲ့ပတ်သက်ပြီးအမှုပညာရှင်ဖြစ်ပါတယ်ကျေးဇူးပါပဲအခုပါပြည့်ဒီကအောက်ပိုင်းဟောအောက်ပိုင်းနော်ဒီကဘာဖြစ်သွားလဲကားကားမင်းတို့ကမင်းတို့နော်မင်းတို့ဆိုတော့ဒီကောင်ပေါ့อ๋อเดี๋ยวมาก่อนเดี๋ยวมาอ๋อครับพี่โอเคครับแล้ว Honda Fit นะโอเคอืมครับพี่ Thank you เนาะเสียโอเคครับแล้วครับเสียจะไปบาลงเลยจริงๆดีก็เราเมนตรงเลยมั้ย Honda Fit โอเคนี่ก็มาแล้วเนาะโอเคเดี๋ยวมาดีก็บาดีก็ล่ะโอเค Honda Fit ตัวละจีเป้งล่ะจีเป้งอ๋อครับพี่ดาดีก็จีเป้งโหลจนยีเนี่ยซื้อเนี่ยဖြစ်ပါတယ်นะอารมณ์ว่าโคราเมนตาโหลนะชอบอ่ะเลยอ่ะโอเคဒီနေ့ကျွန်တော်ဆွေမျိုးတွေเนาะစီတာပူစင်ဆာလမ်းထက်မှာရှိတယ်အဲမမလူဆူငင်းချမ်းတရားလမ်းပေါ့เนาะအဲ့လမ်းမှာဖွင့်ထားတယ်မလိခတာဝတ်ရှော့ကိုเนาะကားနဲ့ပတ်သက်လာခဲ့ပါလို့ကျွန်တော်ဖိတ်ခေါ်ပြစီเนาะကားမောင်းတင်ခြင်းလည်းရှိရเนาะဒီမောင်းတင်တဲ့အကြောင်းကေပရိတ်တက်ကြီးများအားလုံးကျမချမ်းသာကြပါစေเนาะကျေးဇူးများတင်ပါတယ်